င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ31ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကရင်ပြည်ကော့ကရိတ်မြို့ပေါ်မှာစစ်ကောင်စီတပ်နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့အကြားနှစ်ဖက်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးနေအိမ်အများအပြားမီးလောင်ပျက်စီးမှုတွေရှိနေပါတယ်။တနင်္သာရီတိုင်းရေဖြူမြို့နယ်ထဲမှာရှိတဲ့ရွာနဲ့ရွာကိုတောက်ကြနေနေလေပိုင်းမှာစစ်ကောင်စီတပ်ကလေယာဉ်နဲ့လာရောက်ဗုံးကျဲသွားပါတယ်။တရင်လွာတွေထဲမှာတော့ကချင်ပြည်မြစ်ကျနားပေါ်မော်လွယ်ကျေလမ်းပိုင်းကတိုက်ပွဲအခြေအနေတွေအကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်မှာစစ်ကောင်စီကညွန်ကြားသလိုစီကားတိုက်မြိုက်တဲ့တကြံပွဲဖြစ်လာနိုင်မှာလားဆိုတာနဲ့မွန်ပြည်နယ်ကြိုက်မယောမြို့နယ်ထဲကဓမ္မသက်ရွာကိုစစ်ကောင်စီတပ်ကတိုက်ပွဲမရှိဘဲဘုံကျဲတိုက်ခိုက်မီးလောင်စီမှုတွေနဲ့ပတ်သက်လို့မွန်ပြည်သက်ပါတီ AD ကဘာပြောလိုက်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကရင်ပြည်နယ်ကော့ကရိတ်မြို့ပေါ်မှာစစ်ကောင်စီတပ်နဲ့တော်လှန်ရေးပူးပေါင်းတပ်တို့အကြမ်းနှစ်ဖက်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးနေအများအပြားမီးလောင်ပျက်စီးမှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်။တောက်ကြနေမနေ့ကစပြီးနှစ်ဖက်တိုက်ပွဲတွေပြန်လည်ဖြစ်ပွားနေရကနေကော့ကရိတ်မြို့အမှတ်၄ရပ်ကွက်အထက်ရွာဘက်မှာနေအိမ်တွေမီးလောင်ကျွမ်းမှုဖြစ်ပေါ်ခဲ့ပြီးနေအိမ်စုစုပေါင်းအလုံးရင်20ထက်မနည်းမီးလောင်ကျွမ်းခဲ့တာပါ။ဒါပြင်ကော့ကရိတ်မြို့အမှတ်9ရပ်ကွက်တရားဥပဒေမှာလည်းနိုင်ရီပေါင်းများစွာမီးလောင်နေတယ်လို့ဒေသအတွင်းသတင်းရင်းမြစ်တွေကဆိုပါတယ်။ကော့ကရိတ်မြို့တွင်မီးလောင်ကျွမ်းမှုတွေဟာစစ်ကောင်စီတပ်ကမီးရှို့ခဲ့တာဖြစ်တဲ့အပြင်ဒရုန်းလက်နက်ကြီးနဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်တဲ့အတွက်မီးလောင်ကျွမ်းရတာဖြစ်တယ်လို့တော်လိုက်ညင်ရစုတွေဘက်ကပြောပါတယ်။တနင်္သာရီတိုင်းရေဖြူမြို့နယ်ထဲမှာရှိတဲ့ရွာနဲ့ရွာကိုတောက်ကြနေနေလေပိုင်းမှာစစ်ကောင်စီတပ်ကလေရင်နဲ့လာရောက်ဘုံကျဲသွားတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။အဲ့ဒီနေ့ကမွန်ပြည်နယ်နဲ့တနင်္သာရီအစပ်မှာရှိတဲ့မလွဲတောင်စစ်စေးရေဂိတ်ဒရုန်းနဲ့တိုက်ခိုက်ခံရတာရေးတဝဲလမ်းပိုင်းမှာတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေပိတ်ဆို့စစ်ဆေးနေချိန်စစ်ကောင်စီကရာဖူလော့တိုင်းနဲ့ကျွဲတလင်းရွာတွေကိုလေကြောင်းတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်ဟာတိုက်လေရင်နှစ်စီးရဟတ်ရင်တစ်စီးနဲ့ဘုံအလုံး20နီးပါးကျဲချတိုက်ခိုက်ခဲ့တယ်လို့ဆက်လက်နဲ့တွေနဲ့ပါပစ်ခတ်သွားတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အမျိုးသမီးတစ်ယောက်ထိခိုက်ဒဏ်ရာရရှိသွားပြီးနေအိမ်နဲ့ဈေးဆိုင်တွေပျက်စီးရာတွေရှိခဲ့ပေမဲ့အရေးအတွက်အတိအကျတော့မသိရသေးပါဘူး။ချင်းပြည်နယ်ဖလားမြို့မှာတည်ရှိတဲ့စူပွန်လေဆိပ်အဆောက်အဦးကိုလက်နက်ကန်အဖွဲ့တဖွဲ့ကဖျက်ဆီးခဲ့ပြီးအဖိုးတံပစ္စည်းတွေပါခိုးယူသွားတယ်လို့ဒေသခံတွေကပြောပါတယ်။စူပွန်လေဆိပ်အဆောက်အုံကိုလက်နက်ကန်အဖွဲ့တချို့ကဖျက်ဆီးတာလို့ဒေသခံတချို့ကအမိတပ်ပြောဆိုနေကြပေမဲ့ချင်းဝေါ်တရင်ဌာနအနေနဲ့တီးခြားတည်ပြုတ်နိုင်တာတော့မရှိသေးပါဘူး။ပြည်နယ်ရေမျက်နှာပြင်အထက်အမြင့်ပေ6000ထက်မှတည်ရှိတဲ့စူပွန်လေရင်ကွင်းကို2015ခုနှစ်ကစတင်တည်ဆောက်ခဲ့တာဖြစ်ပြီးမြန်မာကျပ်ငွေ39ဘီလီယံကုန်ကြခံတည်ဆောက်ထားတဲ့လေရင်ကွင်းလည်းဖြစ်ပါတယ်။စူပွန်လေရင်ကွင်းကို2020ခုနှစ်အောက်တိုဘာလ29ရက်နေ့ကမြန်မာလေကြောင်းလိုင်း ATR 72လေရင်ကပထမဦးဆုံးစမ်းတပ်ပြန်တမ်းပြီးနောက်စစ်ကောင်စီကအာဏာသိမ်းလိုက်လို့ကနေ့ထိအသုံးမပြုရသေးတဲ့လေရင်ကွင်းလည်းဖြစ်ပါတယ်။အွန်လိုင်းကြားဖြန့်လုပ်ငန်းရပ်နားထားတဲ့ကရင်ပြည်မြောက်ရီမြို့မြောက်ဘက်20ကီလိုမီတာအကွာမှာရှိတဲ့ရွှေကုတ်ကုန်းမှာတော့အခုတလောကြားဖြန့်လုပ်ငန်းတချို့ပြန်ပြီးတော့လည်ပတ်မှုရှိလာပြီးထွက်သွားတဲ့တရုတ်တွေလည်းပြန်ပြီးတော့ဝင်ရောက်လာတယ်လို့ရွှေကုတ်ကုန်းကဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့2023ခုနှစ်နှောင်းပိုင်းကရွှေကုတ်ကုန်းဒေသကိုထိုင်းနိုင်ငံဘက်ကလျှက်စစ်ပြီးအင်တာနက် Wi-Fi လိုင်းတွေဖြတ်တောက်ခဲ့ပြီးတော့တရုတ်အွန်လိုင်းလူလိန်ကိုင်းကုမ္ပဏီပိုင်ရှင်တချို့ဖမ်းဆီးခံခဲ့ရပြန်နောက်ပိတ်ထားလိုက်ရတဲ့online လုပ်ငန်းတွေဟာအခုပြန်ပြီးတော့ဖွင့်လှစ်လာနေတယ်လို့ရွှေကုတ်ကုဒေတာကန်တွေက KIC ကိုပြောပါတယ်အခုမတ်လအစောပိုင်းအထိ online ကြားဖြန့်ကုမ္ပဏီလုပ်ငန်းရှင်တရုတ်နိုင်ငံသားတွေကသူတို့ရဲ့အလုပ်သမားတွေနဲ့အတူမြို့အပြင်နဲ့မြောက်ရီမြို့ဘက်ကိုအလုပ်ပြောင်းရွှေ့လုပ်ကင်နေကြပေမဲ့အခုပြန်ပြီးတော့ဝင်လာတာပဲဖြစ်ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါလက်ရှိဖြစ်ပွားနေတဲ့ကချင်ပြည်မြစ်ကျင်းနားဗမော်လွယ်ကျင်းလမ်းတစ်လျှောက်ကတိုက်ပွဲတွေထဲစီရင်အရအရေးပါတဲ့စစ်ကောင်စီရဲ့တပ်စခန်းတွေအလုံးနီးပါးအပါအဝင်စခန်းပေါင်း50ကျော်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းယူထားပြီးဖြစ်ပါတယ်ဘယ်စခန်းတွေကိုသိမ်းယူထားနိုင်ပြီလဲမြေပြင်ကစစ်ရေးအခြေအနေတွေကိုသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေးရတင်ဆက်ထားပါတယ်မတ်လ9ရက်နေ့ကစလိုက်တဲ့ကချင်လွတ်လပ်ရေးအဖွဲ့ခဲဦးဌာနချုပ်နီဝင်းကျင်ကစီးရင်တင်းမာမှုတွေကဒီနေ့အချိန်ထိတင်းမာနေတုန်းဖြစ်ပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်မြစ်ကြီးနားဗမော်လွယ်ကျဲလမ်းတစ်လျှောက်ကစစ်ကောင်စီရဲ့စီးရီးရအရေးပါတဲ့စခန်းကုန်းတွေကိုလက်လွတ်ခဲ့ရပါတယ်။ KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကသုံးဘက်ကျော်ကြာတိုက်ပွဲထဲစစ်ကောင်စီရဲ့စခန်းပေါင်း50ကျော်ကိုသိမ်းယူထားနိုင်ပြီလို့ကချင်လွတ်လပ်ရေးအဖွဲ့ခဲဦးရဲ့တင်းနဲ့ပြန်ချိုက်တာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဆိုပေါင်းကတော့56 58လောက်ရှိပါပြီအဓိကတော့မချိနာပမောအဲကာလန်တကျော်လုံးနဲ့အဲ့ဒီလွေကျေပမောကာလန်အဲ့ဒီလွေကျေဘောကအပေါင်းဖုံးပေါ်ကစခန်းတစ်ဖြစ်ပါတယ်အဓိကအများဆုံးကတော့ကျွန်တော်တို့လိုက်စာတက်ကဟိုဗရဲနာဖို့တို့လိုက်စင်တို့ပေါ့နော်အဲ့ဒါကစခန်းနဲ့လက်ပါပါတယ်အခုတင်ယူထားနိုင်ခဲ့တဲ့စကန်တွေဟာစစ်ရေးအရရေးပါတယ်လို့တချိန်က KIU KIA ရဲ့တက်စကန်တွေဖြစ်ပါတယ်။2017တချော့ပြန်တိုက်ပွဲအပြင်အရင်ကလက်လွတ်ဆုံးရှုံးခဲ့ရတဲ့တက်စကန်တွေဖြစ်တယ်လို့ဗိုလ်မှူးကြီးနော်ဘူးကဆက်ပြောပါတယ်။အရေးကြီးပါတယ်။ဟိုလူကြီးရဲ့လူချုပ်ရေးယူတဲ့အဲယူဟာကုန်းနဲ့ဖြစ်ပါတယ်။နောက်အဲလူကြီးနဲ့ဒီပမော်သွားတဲ့ကာလန်ရဲ့လူချုပ်ရေးလည်းဖြစ်ပါတယ်။ရုပ်မဆိုးလို့ရှိရင်တော့ကျွန်တော်တို့ရဲ့အဲဒီမေဂျာရံဘက်ကိုလည်းသူကချင်းချောက်တဲ့အဲဒီပြိုဟာကုန်းစခန်းကြီးဖြစ်ပါတယ်။ကျွန်တော်လည်းပြိုဟာချတဲ့စခန်းဖြစ်ပါတယ်။နောက်တစ်ခုရှိတာကတော့အဲ့ဒါကတော့သူ့ရဲ့တမိုင်းချောင်းနဲ့ပြောမယ်ဆိုလို့ရှိရင်တော့အရင်ကလည်းအဲကျွန်တော်တို့တလန်ကြီးအဖွဲ့ကြီးအလုံးစုပဲမှလည်းအဲအဲ့ဒီရုံရုံစခန်းကိုတိုက်ဘူးပါတယ်။အဲသူတို့လည်းအဲတခါတလေတော့သူတို့ကြတော့ပြီးမှကျွန်တော်ပြန်ထိုင်သူတို့ပြန်တိုက်အဲကျွန်တော်တို့ကြသူတို့ပြန်ထိုင်အဲ့ဒီအရေးကြီးတဲ့နေရာပြိုဟာကျတဲ့နေရာဆိုတော့အဲ့ဒီရုံရုံစခန်းကိုအဲ့လိုဖြစ်ပါတယ်မက်ရှလာ9ရက်နေ့ကစလို့စခန်းတွေဇက်တိုက်ဆွလုပ်ခဲ့ရတဲ့စစ်ကောင်စီတပ်ဟာအခုလက်တလုံးမှာတော့လေချောင်းထိုးစစ်တဲ့စခန်းတွေပြန်ရဖို့ကြိုးစားနေတယ်လို့ဆိုပါတယ်မင်းပြန်တိုက်ဖို့ကတော့မင်းနေပါဒါပေမဲ့ဟိုဆက်ကဆက်ပဲကတော့လေချောင်းနဲ့အဲဘုံကျဲတာတွေရှိပါတယ်။ဥမာဥစားအဲမြို့တက်ကုံတော့အဲ့ဘက်မှာလည်းဒီနေ့လည်းသူကဘုံကျဲတယ်လို့ရှားရပါတယ်။အဲဒါပေမဲ့မင်းတက်ပွဲတွေကတော့မရှိတလို့အဲဖြစ်နေပါပြီ။ဒီနေ့မှာလည်းလွယ်ချင်းနဲ့ဗမော်ကြားကစိန်လူစကန်ကုန်းကိုတင်ပတ်ရယူနိုင်ရေး KIA နဲ့ပူပေါင်းအဖွဲ့ဘက်ကထိုးစစ်ဆင်တိုက်ခိုက်မှုတွေရှိနေတယ်လို့လွယ်ချင်းမျိုးကလည်းဒေသခံတွေထွက်ပေးဖို့ဒီနေ့မှာပဲ KIA ဘက်ကသတိပေးထားတယ်လို့ဒေသခံတွေကပြောပါတယ်။မတ်လ29ရက်နေ့ကနေ29ရက်နေ့အထိလွယ်ချင်းမျိုးနီဝင်းကျင်မှာရှိတဲ့စစ်ရေးအရရေးပါတဲ့စစ်ကောင်စီတပ်ရဲ့ရောယုံဗျူဟာတက်စကန်အပါအဝင်မဒန်မွန်တက်စကန်၊လော့မွန်တက်စကန်၊ဂါဂရန်တက်စကန်၊ဘန်ယောင်တက်စကန်၊ရှတိုင်တက်စကန်လော့ဒန်တက်စကန်နဲ့တခြားစခန်းငယ်တွေကိုပါ KIA နဲ့ပူးပေါင်းအဖွဲ့ကသိမ်းပိုက်ရရှိထားပြီးဖြစ်ပါတယ်။မုံမောင်းမြို့နယ်ထဲကမြို့တိကုံလုံးစခန်းတွေအပါအဝင် KIA ဌာနချုပ်ဟောင်းလိုင်စင်နီဝင်းကျင်ကနှမ်းဖော့ပါကြောင်စခန်းနဲ့စခန်းပေါင်း50ကျော်ကို KIA ဘက်ကပြန်လည်သိမ်းယူထားနိုင်ပြီဖြစ်ပါတယ်။စစ်ကောင်စီကမွန်ပြည်နယ်မှာစီကားတိုက်မြိုက်အောင်ကျင်းပဖို့စူးစမ်းနေပေမဲ့တကြံအစီအစဉ်ဖြစ်လာမှာမဟုတ်ဘူးလို့ပြည်သူတွေကပြောဆိုနေကြပါတယ်။ဒီသတင်းအပြည့်အစုံကိုတော့လွတ်လပ်တော်မူသတင်းအေဂျင်စီကနောင်ဝဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။စစ်ရေးပလီပခါနဲ့စစ်မှုထားဥပဒေတွေကြားပြည်သူတွေစိုးရိမ်တော့ကရောက်နေတဲ့အချိန်မှာစစ်ကောင်စီကတော့မွန်ပြည်နယ်တကြံပွဲတော်ကိုပြည်ခဲ့တဲ့နှစ်ကထက်စီကားတိုက်မြိုက်အောင်ကျင်းပမယ်လို့ပြောဆိုနေတဲ့အပေါ်ပြည်သူတွေကြားဝေဖန်မှုတွေမြင့်တက်နေပါတယ်။မူမီနယ်ဝန်ကြီးချုပ်ဦးအောင်ကြည်တိုင်ကတော့တကြံပွဲတော်ကိုအနှစ်သာရရှိရှိနဲ့စီကားတိုင်းမြင့်အောင်လှုံ့ဆော်ဖို့ကန္တအလိုက်ကျူတင်ဆောင်ရွက်ရမယ့်အစီအစဉ်တွေကိုစနစ်တကျရေးဆွဲဖို့ညွှန်ကြားထားပါတယ်။မူမီနယ်တကြံပွဲတော်ကိုစီကားတိုင်းမြင့်အောင်ကျင်းပတဲ့စစ်ကောင်စီရဲ့အစီအစဉ်ဖြစ်လာမှာမဟုတ်ဘူးလို့လည်းရေးမြစ်နယ်အတွင်းကအရက်ဖွဲ့ဖွဲ့စီလှုံ့ဆော်နေသူတူဦးကခုလိုပြောပါတယ်။
တို့ဒီတောင်မန်ကတိအတော်တော်ဘယ်နဲ့တော့စီကောင်စီရဲ့လုံချုံမှုအပြည့်ဝယူထားတဲ့မြို့ကြီးတွေမှာတော့စီကားကောင်းစီကားနိုင်တယ်ဒါပေမဲ့အခြားမြို့တွေနဲ့စစ်ကောင်စီဂိတ်စခန်းတွေရှိတဲ့ကြေးရွာတွေဘက်မှာတော့မလုံချုံမှုတွေကြောင့်စီကားနိုင်မှာမဟုတ်ဘူးတကြံအတွင်းတွားလာရေးကတော့လူငယ်တွေကိုရွာပြင်မထွက်ကြဖို့ကိုလည်းတပ်ဆိုင်ရာကြေးရွာအောက်ချုံမှုတွေကတတိပေးပြောထားတာရှိတယ်လို့ပြောနေကြတာပဲလေ
လုံးနေဆက်မန္တတကူမှာဘောင်းတွေတွေ့ခဲ့တာကြောင့်ဒီနှစ်တကြမှာလောင်ချော်ရဲအထူးတင်ကြဆောင်ရဖို့မူမီနယ်စစ်ကောင်စီအဖွဲ့မှပြောဆိုလာတဲ့ပေါ်မော်လမြိုင်စီပေါ်ရေလုံငန်းရှင်တူကအခုလိုပြောတာပါဗျ။လာမယ့်တကြံအတွက်မန္တဆောက်လောက်ဖို့ကိုပြည်နယ်အစိုးရကတိုက်တွန်းထားတာရှိတာပေါ့။ဒါပေမဲ့ဈေးကားသွားအောင်လဲပြည်သူတွေကပါဝင်မပူပေါင်းချင်ကြတော့ဘူး။စစ်မှုထမ်းဥပဒေကြောင့်လူတွေပျော်ပွဲရှင်ပွဲမှာမပါဝင်ချင်ကြတာမဟုတ်ဘူး။အနာတန်ပြည်ကလေးကစိတ်ကောင်းစီလောက်တဲ့လောင်ငန်းစင်တိုင်းကိုပြည်သူတွေကမပါဝင်ချင်ကြတော့တာရှောင်ကြတယ်မဖြစ်မနေလောက်ရလို့လောက်လိုက်ရတာလည်းရှိတာပေါ့အစိုးရလက်အောက်မှာရှိတဲ့စီဝါရေးလောင်ငန်းရှင်တို့လိုမျိုးအသင်းဖွဲ့အသီးသီးတွေလိုမျိုးသူတို့စိတ်ကောင်းစီတာဝန်ပေးလာရင်မဖြစ်မနေလောက်ပေးကြရမှာပဲလေလက်ရှိမှာတော့တကြမ်းမတ်သက်ဆောင်လို့ပို့မော်လမြိုင်မြို့ပေါ်မှာစတင်ဆောင်ရွက်နေပြီဖြစ်တယ်လို့လဲဒေတာခန်တွေကဆိုပါတယ်မူမီနဲ့အတွေ့မှာတော့စေမူတာဥပဒေကြောင့်လူငယ်အပါဝင်ပြီးသူတို့ချို့နေဆိုင်ရာတော်လိုက်ရည်နဲ့မြင်းနဲ့ပြီးပါကိုထွက်ခွာတာပုံများလာတယ်လို့လည်းသိရပါတယ်ရှင်။ပြီးနဲ့စိတ်မရောမြို့နယ်ဓမ္မသက်ရွာမှာတိုက်ပွဲမရှိဘဲစစ်တပ်ရဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်မိလောင်ပျက်စီးခဲ့ရမှုတွေဟာမွန်လူတို့တစ်ရက်လုံးအပေါ်စစ်ကောင်စီကအကြမ်းဖက်မှုကိုကျူးလွန်တာလို့မွန်ပြည်သက်ပါတီ AD ပြောရေးဆိုခွင့်ရှိသူနိုင်ပညာမွန်ကပြောပါတယ်။အသေးစိတ်ကိုတော့တန်လွင် Time ကချီလီယာသတင်းပေးပို့ထားပါတယ်။ဓမ္မတက်ရွာဖြစ်စဉ်ဟာမွန်လူတို့အပေါ်စစ်ကောင်စီအကြမ်းဖက်မှုကျူးလွန်လာလို့မွန်ပြည်သက် AD ကပြောလိုက်ပါတယ်။ကော်ပင်ရေစကန်တင်ပိုက်ခံရတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့မတ်လ28ရက်နေ့ကစလို့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲဓမ္မတက်ကြီးရွာကိုကြီးရည်လေးပစ်ခတ်တိုက်ခိုက်မှုတွေလှုံ့ဆော်ခဲ့တဲ့အတွက်နေအိမ်400ထက်မနည်းမီးလောင်ပျက်စီးခဲ့တာပါ။စစ်ကောင်စီတပ်ရဲ့ပစ်ခတ်တိုက်ခိုက်မှုတွေကြောင့်ကြီးရွာ10ရွာဝန်းကျင်ကဒေသခံ6000ကျော်နေရွှန့်ခွာထွက်ပြေးတင်းရှောင်နေရပါတယ်။အခုလိုအပြစ်မဲ့ရက်သားပြည်သူလူထုတွေကိုရွေချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်မှုဟာစစ်ကောင်စီတပ်ရဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့စစ်ရာဇဝမှုဖြစ်တယ်လို့မူပြစ်သက်ပါတီဆရာနာရှင်တိုက်ဖြတ်ရေးအဖွဲ့ NMSPAD ပြောရေးဆိုခွင့်ရှိသူနိုင်ပညာမွန်ကပြောပါတယ်။ကျွန်တော်တို့လက်ရှိအခြေအနေမှာပေါ့နော်ဒီစစ်ကောင်စီကဒီကျွန်တော်တို့လူထုပေါ်မှာပေါ့မွန်လူထုတရားလုံးပေါ်မှာပေါ့နော်အခုဒီအကြမ်းဖက်လုပ်ငန်းတွေကကျွန်တော်တို့ကိုဒီအနိုင်ကျင့်နေတာဖိနှိပ်နေတာရှိတယ်ပေါ့နော်ကျတော့ကူဒီတမယောတမဆာယောတခုထဲမဟုတ်ဘူးဒါမွန်လူတို့တရားလုံးကိုဒီအချံပဲလောက်ရဖြစ်တယ်ကျတော့ဒီအပေါ်မှာကျတော့မွန်ပြည်လူလူတို့တရားလုံးနေနေပေါ့နော်ဒီမွန်ပြည်နေမရှိတဲ့ပြည်သူပြည်သားအလုံးပေါ့နော်ညီညွတ်ညွတ်နဲ့ပေါ့နော်ဒီအချံပဲစစ်ကောင်စီအချံပဲလောက်ရကိုကျွန်တော်တို့ဝိုင်းဝန်းတွန်းလှန်ဖို့နော်အဲတောင်းလှန်ဖို့ကျွန်တော်အဲ့လိုပဲတိုက်တွန်းချင်ပါတယ်ကော်ဘင်ရဲစခန်းကိုပြီးခဲ့တဲ့မတ်လ25ရက်နေ့မှာမွန်ကရင်နဲ့ PDF ဒေါ်လာရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တာပါကော်ဘင်ရဲစခန်းသိမ်းပိုက်ခံခဲ့ရတဲ့စစ်ကောင်စီဟာမွန်လူမျိုးတွေအများဆုံးနေထိုင်တဲ့ကျေးရွာတွေတဲကိုနေစဉ်နဲ့အမျှလေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတွေဇက်တိုက်ကျူးလွန်နေတာပါစစ်ကောင်စီတပ်ရဲ့ပစ်ခတ်တိုက်ခိုက်မှုတွေကြောင့်တင်းရှောင်နေရတဲ့စစ်ရှောင်ပြည်သူတွေအပေါ်အရေးပေါ်အကူအညီတွေလိုအပ်လျက်ရှိနေတဲ့အတွက်နိုင်ငံတကာအပါအဝင်ပြည်သူတွေအချင်းချင်းရိုင်းပင်းကူညီပေးကြဖို့မွန်ပြည်သက် AD ကတိုက်တွန်းထားပါတယ်ကျွန်တော်တို့ပြည်သူတရားလုံးနဲ့ကိုချင်းချင်းပေါ့နော်ဝိုင်းဝန်းကူညီကြဖို့အဲ့လိုမျိုးလဲကိုချင်းချင်းဝိုင်းဝန်းချင်းကြောချင်းကပ်ပြီးဝိုင်းဝန်းကူညီကြဖို့နိုင်ငံတကာနဲ့ကျွန်တော်တို့ပြည်သူကရောပြည်ပကဖွဲ့စည်းသူရောပေါ့လေဒီကျွန်တော်တို့ဒီစစ်ဆောင်မျိုးကိုကျွန်တော်တို့ကဒီတန်နိုင်တဲ့ဘက်ကပေါ့ကျွန်တော်ဝိုင်းဝန်းကူညီကြပါလို့နော်ကျွန်တော်အဲ့လိုပဲဟိုမေတ္တာရပ်ခံပါစေဒါအပြင်စစ်ကောင်စီတပ်ဟာရက်သားပြည်သူတွေရဲ့နေအိမ်တွေဘာသာရေးအဆောက်အဦတွေစာတင်ကျောင်းတွေစေယုံစည်းကမ်းတွေကိုပိတ်မထားတိုက်ခိုက်လာတဲ့အတွက်ပြည်သူတွေအနေနဲ့စစ်ရေးသတင်းနဲ့သွာလာကြဖို့ပျော်ပဲရွှင်ပွဲတွေလျှော့ချကြဖို့မွန်ပြည်သက်ပါတီ NMSPAD ကသတိပေးထားပါတယ်စစ်ကောင်စီတပ်ရဲ့အကြမ်းဖက်မှုလုပ်ရက်တွေအပေါ်မွန်လူမျိုးတွေအနေနဲ့ဝမ်းနည်းပူဆွေးနာကျင်မှုတွေအားခွန်အားအဖြစ်ပြောင်းလဲပြီးစုပေါင်းအင်အားနဲ့စစ်ကောင်စီကိုတိုက်ခိုက်ချေမှုန်းဖို့တိုက်တွန်းနှိုးဆော်ထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။